2562ခုနှစ်ကောဇာတက္ကိ1389ခုနှစ်တရင်ကျော်လာဇန်10ရက်စနေနေ့ခရစ်တက္ကိ2019ခုနှစ်စက်တင်ဘာလ30ရက်ရောင်တိုင်းဒေသကြီးမင်းရုံမြို့နယ်ကုန်းတလားပေါင်းစံပြကြေးရွာရှိတိုက်ခွဲမှတ်32သဲအင်ကူဝတ္တနာဓမ္မဟိတာရန်ကုန်ဟိတာကြီးတွင်ကျင်းပပြုလုပ်သည့်ယောဂီအသင်းများအတွက်ဇေယအဋိဌံအထူးတရားစခန်းဖွင့်ပွဲအခမ်းအနားစီစဉ်များကိုတပည့်တော်ဥသက်လှိုင်းရန်ကုန်ဥပဒါကအဖွဲ့အတွင်းမှဖတ်ကြားတင်ပြအလျှောက်ထားပါမည်အရှင်ဘုရား။ဒီအခမ်းအနားစီစဉ်တည်းရာနမောတတ္တသုံးရည်ရွဆူဘုရားကတော်၍အခမ်းအနားဖွင့်လှစ်တော်မူပေးပါဗျာ။နမောမိတို့သည်အလိုရှိအပ်တောင်းတအပ်ပန်ဆင်အပ်သောမဟာအသင်္ကရဏနိဗ္ဗာန်ရွှေပြည်မြတ်သို့လွယ်ကူသောအကျင့်လင်းမြန်သောအသိဉာဏ်တို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်စေ။အဟံဗန္တိ တိတရဏိနတဟ အထင်ကသမ္ပန္နံကတံ ဥပောတထသီလံမံယာစာမိအနုခံကတ္တဝသီလံဒေထမေပန္တိဒုတိဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိတရဏဂမနံပရိပုန်နံနိဗ္ဗာနတကစ္စယောဟောတုဣမာနိတိတရဏေနသဟအထင်ကတမ္ပဏံကတံဥပောတထသီလံဓမ္မံတာလူကံကတ္တဝါအပမာဒေနသီလံတမ္ပါဒေထာဟုတ်ဆက်လွားပါဗျာရန်ကုန်တိုင်းဒေသကြီးမင်္ဂလာရုံမြို့နယ်ကုန်းတလပေါင်စံပြကြီးရွာတိုက်ခွဲမှတ်32တဲအင်ကူဝိပဿနာဓမ္မရိပ်သာ10ရက်အဋ္ဌံတရားစခန်းအောင်မြင်စွာဖွင့်ပွဲမှာဦးစည်းပရဏနာယကဆရာတော်ဖျားနဲ့တကွတရားထောက်တန်ဃာတော်များတိလရှင်ဆရာကြီးဆရာလေးများအားလုံးတို့ကပြည်တော်နဲ့တကွဥပထာကအဖွဲ့မှယိုတိလေးမြတ်စွာကျေးဇူးတင်ဝမ်းမြောက်ပြည့်ဥညွတ်ယိုတွားချစ်ခိုးပူတော်အပ်ပါれဖျားယနေ့တရားစခန်းကိုဝေရောက်တရားကျင့်ကြံကြမယ်တန်ဃာတော်များနဲ့တိလရှင်များဟာမအားမလတ်တဲ့သာသနာတာဝန်များထမ်းဆောင်နေတဲ့ကြားကလည်းကောင်းလူယောဂီပုဂ္ဂိုလ်များဟာလည်းချုပ်ထွေးများမြောင်လှတဲ့
လူမှုရေးစီးပွားရေးအကြားကနေပြီးတော့လာရောက်တရားကျင့်ကြံကြတဲ့အတွက်ဥပထာကအဖွဲ့အနေနဲ့ဝမ်းမြောက်ဂုဏ်ယူကြောင်းပြောကြလိုပါတယ်နိုင်ငံရခြားနဲ့ရဝေးကနေအပင်ပန်းခံလာရောက်ကြတဲ့ယောဂီများအတွက်လည်းကိုချင်းစာဝမ်းမြောက်ဂုဏ်ယူကြောင်းဥပထာကအဖွဲ့အနေနဲ့ပြောကြလိုပါတယ်ဒီခုတရားစခန်းကိုဝင်ရောက်ကြတဲ့ကာလအတွင်းမှာယောဂီများရဲ့စားရည်တောက်ရည်နေရည်ထိုင်ရည်အခက်အခဲများကိုကျွန်တော်တို့ဥပထာကအဖွဲ့မှကူညီဆောင်လျှောက်ပေးသွားမှာဖြစ်ကြောင်းပြောကြလိုပါတယ်။ရုံတိုင်းဒေသကြီးမြို့လာတို့မြို့နေကုန်းတရဘောင်ဆံပြကြီးရွာတိုက်ပွဲမှာသုံးသိန်းနဲ့ဒိန်းကိုဝိပဿနာဓမ္မရည်သာစေတိတံတရားစခန်းဤတန်းရဖြစ်ပါတယ်အဲ့တော့ယောဂီတို့အနေနဲ့သိထားရမှာပူဇင်းတို့နဲ့တကယ်ကျင့်စဉ်ဤစနစ်ကိုကိုတို့မတွေ့ရသေးဘူးကိုတို့မတွေ့ရသေးတော့ရည်ရွယ်ချက်တွေမြောင်းမန်းချက်တွေအမျိုးမျိုးရှိကြလိမ့်မယ်တရားဆန္ဒခြင်းနဲ့မတူကြဘူးခံယူချက်ချင်းနဲ့မတူကြဘူးသို့တော်လည်းဦးဇင်းတို့ပြောချင်တာကဦးဇင်းတို့ရှိမှဆေးရဲစခန်းကျင့်နိုင်ဆေးရဲစခန်းမှာလိုက်နာရမယ့်စည်းကမ်းဤစနစ်တည်းစည်းကမ်းရဲ့စနစ်ကနှမျိုးရှိအဲ့တော့စည်းကမ်းကဒီစည်းတွေဒီစည်းတွေတားထားတယ်စနစ်ကတော့ဘယ်လိုကျင့်စဉ်နဲ့သွားမယ်ဆိုတဲ့စနစ်အဲ့တော့စနစ်လို့ခေါ်တော့အဲ့စီကန်းနဲ့စနစ်နဲ့ဦးဇင်းတို့ပြအဲ့စီကန်းနဲ့စနစ်ကိုနားလည်အောင်ကြိုးစားစီကန်းနဲ့စနစ်အတိုင်းအံကြအောင်အံချခြင်းနိုင်ရမယ်အဲ့လို့ဆိုရင်ငါတရားရပါမလားလို့မေးစရာမလိုပါဘူးငါဒီတရားရမယ့်ပုဂ္ဂိုလ်ကိုယ့်အကူရမီတရားရတယ်ဆိုတော့ဘာတရားတွေလဲလုံးထွေးမီးကျင့်စဉ်ရဲ့အခြေခံကျင့်စဉ်ဖြစ်တဲ့ကာယကဒုက္ခကိုမကြော်လွားနိုင်ရောကာယကဒုက္ခကိုမကြော်လွားမင်းနဲ့ဘယ်လိုမှရှိတယ်လို့မရတရားထိုင်မဲ့ခန္ဓာကိုယ်ရဲ့ကာယကဒုက္ခဝေဒနာမှမခံစားခြင်းနဲ့ဒေါသနဲ့ထိုဒုက္ခယုံကိုတနုံ့နုံခံစားရတဲ့ဒေါမနတဒုက္ခယုံမှလွတ်လို့လို့အားထုတ်တဲ့အဘိဇ္ဇာတို့အဲ့ဒီအဘိဇ္ဇာဒေါမနတကိုမခွာနိုင်သေးဘူးမပယ်နိုင်သေးဘူးဆိုရင်ကျင့်စဉ်နဲ့ရှေ့ခီးမပေါက်သလိုတရားကျင့်စဉ်နဲ့လည်းမမီဘူးလို့အဲ့ဒါတော့အသေးချာမှလိုက်ကရှိတာကွာနားတော်ပြီးတော့ကိုရှိတဲ့လေတာနဲ့ဆက်ကရှိတာနဲ့
တခြားတဲ့ညောင်မှုစီပါဘူးသူထားပါအောင်အတော်နားတော်မှာဒီကရှိသေးတဲ့တန်နဲ့ဝင်ပြီးရှိဆိုင်တဲ့အဝင်ထွက်နဲ့ရှိဆိုင်မှုနဲ့သူရဲ့လားညီရဲ့လားသူအောင်လိုက်ကြည့်ပါအောင်အခြေခံမှာဒီကပါမမှန်လေးဒီကပါဒီပထမဆုံးလေ့ကျင့်မအောင်ဒီနေ့နာဒီကထိတဲ့နေရာကိုအောင်မပြုပါနဲ့။ဝင်လို့ထွက်လို့ရှူတဲ့နည်းစနစ်မှန်စနစ်ကြမကြ။အခြေခံရှူဆိုင်နည်းကိုအရင်လေ့ကျင့်မအောင်။ဒီကပါ၊ဥရှိပါ။အခြေခံချင်းတူအောင်ဥရှိပါ။အခြေခံချင်းညီအောင်ဥရှိထားပါ။ရေဝါကိုအားကြည့်ပြီးတော့ရှူပါ။ရေဝါလေးနဲ့အားကြည့်ပြီးတော့လေပောင်းရှူပါ။ရောအားကြီးရှိတာပါရှိဆိုင်တာပါမမလေးကြည့်အောင်ရှိပါလက်ကရှူတာနဲ့တူအောင်ကြည့်ပြီးသေးပါပေါ်ပေါ်ပါပါလေယာချောင်းချောင်းကြည့်ကြည့်အလေမပြဝင်ထွက်နေပါလေပဲလေကိုမြစ်ထုတ်ပြီးတော့မရှိပါနဲ့စိတ်ထုတ်ပြီးတော့လည်းမရှိပါနဲ့လေကိုလေးလေးလာဝင်တဲ့လေယာလည်းလွတ်လပ်သွားဝင်အောင်ဖတ်တဲ့လေယာလည်းလွတ်လွတ်လပ်လပ်ဖတ်သွားအောင်ရှိဆိုင်ပြပါရှိဆိုင်မှုနည်းစနစ်အခြေခံမှန်ကန်မှုလိုပါတယ်ဒီကပါဒါကရှိတဲ့နေ့ကြီးကမမလေးကြီးကတခြားတဲ့ညောင်ကြီးကတခြားတဲ့ညောင်ကြီးကပါဦးကြီးကပါအာယုံမပြန်လေးရှင်နဲ့အာယုံမပြန်လေးရှင်နဲ့မမလေးကြီးကရှိတဲ့နေရာကိုအောင်ပြည့်ပြီးတော့မမလေးကြီးသွားတော့ရပြီဒိတာအခုဆဲကိုကြီးပါဒီလိုတို့လေးနေလေးမြန်လေးရက်လေးရှင်လိုက်ရှင်းရှင်းရှင်းလိုက်ကြောကြောရှင်းလိုက်လို့ဖြစ်အောင်စနစ်ပြရတယ်အားလုံးစနစ်တိုင်းကြည့်ပါပါတကြီးကြီးဒီပုံလိုက်ကြည့်ပါကြည့်ကြပါမမကြည့်ပါပါကြည့်ပါတခြားတဲ့ကြောင့်ညှိကြည့်ပါသူဆိုင်ညှိကြည့်ပါညှိကြည့်ကြပါတတိယလေးပါစေနဲ့လေးကြည့်တဲ့နေရာအောင်ကြည့်ပါအာယုံမပြတ်နေစေနဲ့ရက်စုကနဲ့တခြားတဲ့ညောင်ညှိကြည့်ပါတခြားတဲ့ညှိကြည့်ပါတခြားတဲ့ကြောင့်ညှိကြည့်ပါတခြားတဲ့ကြောင့်ညှိကြည့်ပါမကွာစေနဲ့မကွာစေနဲ့မိမိကတခြားဆက်ကရှိတာတခြားတွေဖြစ်နေတဲ့ဒီကရေဝါလေးနဲ့အားပြီးတော့လေပောင်းရှိသေးပါခန္ဓာကိုယ်ကြီးကိုအားပြီးတော့အကျိုးတွေတောင်ညှိထုတ်ပြီးတော့လေပောင်းမရှိပါနဲ့ခန္ဓာကိုယ်ကြီးရေထုတ်ပြီးမရှိပါနဲ့ရေဝါလေးနဲ့အားပြီးတော့လေပောင်းရှိပါသူဆိုင်တာဒီကညှိကြည့်တာအခြေတုံးညှိကြည့်တာဆက်ကရှိတာနဲ့ညောင်ညှိကြည့်တာညှိကြည့်တာပါညှိကြည့်တာပါညှိကြည့်ပါအတန်
ရှိလာခဲ့ပြီဒီတကသာသနာနဲ့ကြုံလုံးသာသနာအရေးမှာလောဘဒေါသမောဟတွေကိုပယ်ပြီးတော့ဝိပဿနာပွားမယ်တောင်းရေကပွားမယ်ဘဝများစွာဒီခန္ဓာကြွေးတာများလာပြီစာပြီးကုန်ပျောက်ချုပ်ချင်းရောက်ဒုက္ခများလာသည် စာရပြုရင်ချိန်ဖမ်းရင်ပြီးဆုံးသည်လို့မရှိပြီဒီတန်ဖိုးလင်္ကာလေးစာသားတွေကတော့ဘဝတွေများလာပြီတို့လူဘဝရောက်တော့လဲဘဝရည်တွယ်လို့မရဘူးနတ်ဘဝရောက်တော့လဲဘဝရည်တွယ်လို့မရဘူးတိရိစ္ဆာန်ဘဝတွေလည်းရည်တွယ်လို့မရဘူးရည်တွယ်လို့မရတဲ့ဘဝပေါင်းများစွာမှာဘာတွေလုတ်ခဲ့တာလဲလို့မင်း ရတဲ့ဘဝရတဲ့ခန္ဓာကြီးမှာအသက်ရှိဖို့တမိနစ်တစ်စက္ကန့်တဏှာကြီးအသက်ရှင်ရည်တည်နေနိုင်ဖို့ဆိုပြီးတော့ဟာရထောက်ပံ့နေရတယ်ဘဝရတာခန္ဓာကိုအသက်ရှင်ရည်တည်ဖို့ကြွေးပြရတာပဲဖတ်တယ်မှာလားဘဝရတာခန္ဓာကိုကြွေးတဲ့အလုပ်လုပ်ရတာပါလားလို့အဲ့ဒီလိုသိပြီးစားနေရမယ် စာရင်းနဲ့တဏှာမဝင်ဒိဋ္ဌိတွေစင်ပြီးတော့စားဖို့လိုအပ်ပါတယ်အဲ့တော့စာရင်းနဲ့စားတဲ့အရာသာလေးကိုကြည့်ပြီး